ပါခင်ဗျာ The Dinner Media PN Network Media Group ရဲ့ Pocket Season ကနေကြိုဆိုပါရစေ။ဒီ Season ကတော့တိုင်းသားဒေသတွေကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ NMG ရဲ့ Pocket ထုတ်လွှင့်ချက်တွေကိုဓာတ်ရိုက်နားဆင်နိုင်လို့ Download လုပ်ထားပြီးအစဉ်ပြေတဲ့အချိန်မှာနားထောင်ရင်လည်းရပါတယ်။ကျွန်တော်ကစောပွေပါ။ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့ကလင်းအောင်ထွေအုပ်ယုံပြစ်ခတ်တိုက်ခိုက်ခံရပြီးမိရှို့ဖြက်စီးခံရပါတယ်။ဟူကောင်းကြိုက်ဝန်းဒေတာကဒီလိုလမ်းမပေါ်မှာ KIA ကခီးတဲ့တွေကိုစစ်သားစုဆောင်းနေတယ်လို့ခီးတဲ့တွေကပြောပါတယ်။မွန်ပြည်နယ်လမိုင်းမြို့မှာတော့မတ်ပုတ်တင်အရာရှိအမျိုးသမီးတယောက်ပြစ်ဒဏ်ခံလိုက်ရပါတယ်။သတင်းလွှာထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနမ့်တူမြို့နယ်ဘော်တွင်ချေရွာအုပ်စုစိုင်ကောင်းရွာမှာမြင်းမြုံပိုင်းပေါက်ခွဲပြီးအမျိုးသားတယောက်ပြပြင်းထန်ထန်ဒဏ်ရာတွေရရှိသွားတဲ့ဆိုတဲ့သတင်းပေးပို့ချက်ကိုကြားကြရပါပါအခုတော့သတင်းတွေကိုကျွန်တော်နဲ့အတူအာမီကတင်ဆက်သွားမှာပါတဝဲခရိုင်ရေပြူမြို့နယ်ကလင်အောင်မြို့ကအထွေထွေအုပ်ချုပ်ရေးမှုယုံပြစ်ခတ်တိုက်ခိုက်ခံရပြီးမိရှုဖြစ်စီခံခဲ့ရတယ်လို့မြို့ကန်တွေကပြောပါတယ်ဇူလိုင်21ရက်နေ့ည7နာရီခွဲအချိန်လောက်ကပြည်သူ့ကာကွယ်ရေးတပ်တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြန်တော့မိရှို့ဖျက်ဆီးသွားခဲ့တာဖြစ်တယ်လို့ဒေသခံတွေကအဆိုပါတယ်မိရှို့ဖျက်ဆီးခံရတာကြောင့်ရုံငန်းအတွင်းပိုင်းနေရန်တွေနဲ့စာရွက်စာတမ်းတွေမိလောင်ပျက်စီးနေတာကိုတွေ့မြင်ခဲ့ရတယ်လို့ကလင်အောင်မြို့ကန်တယောက်ကပြောပါတယ်ဒါပေမဲ့ကလင်အောင်မြို့မှာရှိတဲ့အထွေထွေအုပ်ချုပ်ရေးမှုယုံပစ်ခတ်တိုက်ခိုက်ခံရတာနဲ့ပတ်သက်ပြီးဘယ်အဖွဲ့ကလှုပ်ဆောင်ခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူးဖေအုပ်ယုံပစ်ခတ်တိုက်ခိုက်ခံရပြီးနောက်တစ်ရက်မနက်ပိုင်းရုံးဝင်းအနီးမှာနေထိုင်တဲ့ဦးစီမှုဦးအောင်နိုင်တဲ့ဇနီးဖြစ်သူတို့ဟာစစ်တပ်ထဲကိုပြောင်းရွှေ့သွားကြပြီးရုံးကိုလည်းပိတ်ထားတယ်လို့မျိုးကန်တွေကပြောပါရယ်ကလင်အောင်မြို့မှာစစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်တာပြည်သူတွေကိုအမျိုးမျိုးဆွတ်ဆွဲပြီးတော့ဖမ်းဆီးတာတွေလုပ်နေတဲ့အပြင်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့အမိမသိလက်နက်ကင်တပ်ဖွဲ့တွေကစစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကောင်စီတပ်ရဲ့စစ်ကြောင်းတွေရင်တန်းတွေအပြင်စစ်ကောင်စီလက်အောက်ခံသက်ဆိုင်ရာရုံးတွေကိုမိုင်းခွဲတိုက်ခိုက်တာခြုံခိုတိုက်ခိုက်တာနဲ့ပစ်ခတ်တာတွေကိုလုပ်လေးရှိတယ်လို့ဒေသခံတွေကဆိုကြပါရယ်ကချင်ပြည်နယ်ဟူကောင်းကျိုက်ဝမ်းလီဒိုလမ်းမပေါ်မှာကချင်လူလက်ရေးတပ်မတော် KIA ကခီးတဲ့တွေကိုစစ်သားစုဆောင်ဖမ်းဆီးနေတယ်လို့ဒေသခံတွေကပြောပါတယ်။မြစ်ကြီးနားရှိပွေရံမြို့ကိုဆက်သွယ်ထားတဲ့ဟူကောင်းကျိုက်ဝမ်းလီဒိုလမ်းမပေါ်မှာရှိတဲ့ KIA တပ်ရင်းဆက်လေးကနာဂဂျိန်ဖော့နဲ့လီဆူလူမျိုးခီးတဲ့တွေကိုစစ်သားစုဆောင်ဖမ်းဆီးနေတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ခီးတဲ့တွေကိုမတ်ပုတ်တင်စစ်ဆေးပြီးနာဂလီဆူနဲ့ဂျိန်ဖော့လူမျိုးတွေဖြစ်ရင်အင်ထောင်တွေတာမကမြို့သားမြို့သမီးတွေလူငယ်လူလက်ပိုင်းတွေကိုဖမ်းဆီးနေတာဖြစ်တယ်လို့ခီးတဲ့တယောက်ကပြောပါတယ်ကချင်လူလက်ရေးတက်မတော် KIA လက်အောက်ခံတပ်ရင်းဆက်လေးဟာလီဒိုလမ်းမပေါ်မှာရှိတဲ့လက်ကြားပုံကျွာပတ်ဝန်းကျင်မှာရှော့တခင်ထွက်ပြီးဖမ်းဆီးနေတာဖြစ်တယ်လို့ဆိုပါတယ်ကချင်လူလက်ရေးတက်မတော် KIA လက်အောက်ခံတပ်ရင်းဆက်လေးကဒေသခံတွေကိုစစ်သားစုဆောင်းနေတဲ့ကိစ္စနဲ့ပတ်သက်ပြီး KAO တည်နေပြန်ချာရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကိုဆက်သွယ်ခဲ့ပေမဲ့လည်းမရခဲ့ပါဘူးစစ်သားစုဆောင်မှုပြုလုပ်နေတဲ့ KIA တပ်ရင်းဆက်လေးနဲ့မြန်မာကချင်လွတ်လပ်ရေးတပ်မတော် KIA အပြင်စစ်ကောင်စီတပ်နဲ့မင်းစင်သက်ဦးဆောင်တဲ့စစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့တွေလည်းတွာလာလှုပ်ရှားနေတဲ့ဒေသဖြစ်ပါတယ်။အဲ့ဒီဒေသမှာစစ်ရေးလှုပ်ရှားနေတဲ့ KIA တပ်ရင်းဆက်လေးအနေနဲ့ဇွန်လ20ရက်နေ့ကဟူကောင်းကျိုက်ဝမ်းအတွင်းမှာရှိတဲ့ဝါရစုတိုက်နယ်ကိုကဲတပ်နဲ့မြေအဖြစ်တက်မှတ်လိုက်တယ်လို့ညင်ညာချက်ထုတ်ပြန်ထားပါတယ်။မွန်ပြည်နယ်ရေးမြို့နယ်လမိုင်းမြို့နယ်နိုင်စင်အနီးမှာအမျိုးသမီးတယောက်တနက်နဲ့ပြစ်ခတ်ခံရပြီးသေဆုံးသွားတယ်လို့မြို့ကန်တွေကပြောပါရယ်။လမိုင်းမြို့ကအသက်50အရွယ်ဒေါ်ဆန်းမြင့်ကျွယ်ဆိုတဲ့သူကဆိုင်ကယ်စီးနေတဲ့အချိန်ဇွန်လ22ရက်နေ့မနက်7:00ဝန်းကျင်အချိန်မှာတနက်သမား2ယောက်ကလာရောက်ပြစ်တက်သွားခဲ့တာဖြစ်တယ်လို့ဒေသခံတွေကအဆိုပါရယ်။တနက်ပြစ်ခတ်ခံရပြီးလမ်းပေါ်မှာလဲကျနေတဲ့ဒေါ်ဆန်းမြင့်ကျွယ်ကိုလူမှုကယ်ဆယ်ရေးအဖွဲ့တွေကလမိုင်းစေယုံကိုပို့ဆောင်ပေးခဲ့ပေမဲ့စေယုံအရောက်မှာပဲသေဆုံးသွားခဲ့တာဖြစ်တယ်လို့မြို့ကန်တွေကပြောပါရယ်။ဒေါ်ဆန်းမြင့်ကျွယ်ကတော့လူဝင်မှုကြီးကြပ်ရေးနဲ့အမျိုးသားမတ်ပုံတင်ဦးစီးဌာနကဝန်ထမ်းတယောက်ဖြစ်တယ်လို့ပြောပါရယ်။လမိုင်းမျိုးကမတ်ပုံတင်အတိကလုတ်ကင်ပေးနေသူကိုပြစ်ခတ်ရှင်းလင်းခဲ့တယ်ဆိုပြီးတော့ရေဘလူးအဖွဲ့ကလည်းထုတ်ပြန်ထားပါရယ်။ရ
ရေဘလူးအဖွဲ့ကရေမျိုးနယ်အတွင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဝန်ထမ်းတွေအုပ်ချုပ်ရေးမှုတွေပြည်သူ့စစ်အဖွဲ့ဝင်တွေနဲ့စစ်ကောင်စီရဲ့တရင်ပေဒလန်လို့ဆွတ်ဆွဲခံရတဲ့သူတွေကိုမကြာခဏပြစ်ခတ်ရှင်းလင်းလေးရှိပါတယ်စစ်ကောင်စီဘက်ကလည်းရေဘလူးအဖွဲ့ကိုဖမ်းမရန်ထုတ်ထားပြီးတရင်ပေသူကိုစုချင်းငွေပေးမယ်ဆိုပြီးတော့တရင်ထုတ်ပြန်ထားပါတယ်ဥစားပြီးတင်ပြပို့ချက်ကိုနားဆင်ရမှာပါ။ရှမ်းပြည်နယ်မြပိုင်နမ့်တူမြို့နယ်ဘော်ဒင်းကျွော်အုပ်စုစိုင်ကောင်းရွာမှာမြေမြုပ်မိုင်းပေါက်ကွဲပြီးအမျိုးသားတယောက်ပြင်းပြင်းထန်ထန်ဒဏ်ရာတွေရရှိသွားပါတယ်။အခြေအနေဘယ်လောက်ဆိုးရွားပါသလဲ။မြေမြုပ်မိုင်းကဘယ်လိုမျိုးပေါက်ကွဲမှုဖြစ်ပွားခဲ့တာလဲ။စတာတွေကိုကျွန်တော်ကပဲဆက်ပြီးတော့ပြောပြပေးသွားမှာပါ။နမ့်တူမြို့နယ်ဘော်ဒင်းကျွော်အုပ်စုစိုင်ကောင်းရွာကဒေသခံအမျိုးသားတယောက်ဟာခြံရှင်းရင်ပေါက်ကွဲသေးတဲ့မြေမြုပ်မိုင်းကိုပေါက်တူးနဲ့ပေါက်မိရာကနေမင်းမြုပ်မိုင်းပောက်ကွဲမှုဖြစ်ပွားခဲ့တာလို့ဒေသခံတယောက်ကပြောပါရယ်နမ်ပြည်မှာတုံနဲ့တော့ဓာတ်ရမလန်းပြီးပါတယ်ဆိုင်ကောင်းနဲ့ဒီကအုပ်စုကတို့ဒီဘော်ရင်းအုပ်စုတို့မှာပါတာဘော်ရင်းကြီးအုပ်စုမှာပါတာဒီတော့တို့ကြားတဲ့နောက်ကတော့တို့ပြောရတော့အဲဆန်ရှင်းဖို့ကပေါက်ပြပေါက်ရင်ပေါက်မိရလို့ပြောတာပဲဆန်ပေါက်ပြပေါက်ပြပေါက်ရင်ဖြစ်တာတယ်ဟုတ်တယ်ဟာတို့ကကျွန်တော်ဒီတော့အဲ့ဒီမှာချမ်းလေးရှိတာချမ်းလောက်ကနေမှဆန်ရှင်းနေတဲ့ပုံစံမျိုးဖြစ်တာတက်ကတော့65နဲ့တယ်အဲတို့ကြီးကတော့မချောက်ကညာတော့65ဇွန်လ19ရက်နေ့နေ့လယ်ပိုင်း2နာရီဝန်းကျင်လောက်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါဒီပောက်ကွဲမှုကြောင့်ခြံရှင်းတဲ့အသက်65နှစ်ဝန်းကျင်အရွယ်အမျိုးသားဟာခြေထောက်နဲ့လက်တွေမှာဒဏ်ရာရရှိသွားပြီးလာရှိုးပြည်သူဆေးရုံကြီးမှာဆေးကုသမှုခံယူနေရပါတယ်မြေမြုပ်မိုင်းပောက်ကွဲတဲ့နေရာကစိုင်ကောင်းရွာအကျော်ဟင်ပုတ်ရွာလမ်းခွဲနာကညောင်မေအောက်မှာဖြစ်ပြီးအနီးအနားကပေ20ဝန်းကျင်မှာတော့စစ်ကောင်စီရဲ့တက်စကန်တခုရှိနေတယ်လို့ဒေတာခန်တွေကပြောပါတယ်။ဆာလန်ဒီဆိုတော့တက်ကန်ရောအဲ့ဒီမှာတော်တော်လာရှိတာပဲ။ဒီကားလေးဆိုတော့ဒီဘက်မှာတော့တတိကတော့အိုက်နန်လေးမှမှာပြရတော့ဟောကောအများဆုံးသွားလာတော့ဒီစစ်တက်ကန်လာတယ်။အဲ့ဘုတ်ကြီးကတော့တစ်ခါတည်းမှတော့လာတာပဲကြောက်ဦးတာ။ချမ်းကဒီဘက်မလာဘူး။ဒါတော့ရှိတယ်ဒီဘက်မှာဒီနမ်တူမတ်တုံကိုရလန်ဆိုတော့မတော့တတိကနေရလို့အဲဒီဘက်မှာ AI ရောနေနေလေ။နမ်တူမျိုးနဲ့စိုင်ကောင်းဒေတာဘက်မှာစစ်ကောင်စီတက်အပြင် TNL တန်း KIA ကချင်နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့တွာလာလှုပ်ရှားတဲ့နယ်မြေတစ်ခုဖြစ်ပါတယ်။လက်နက်ကင်တပ်ဖွဲ့တွေများတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတလားကိုတစ်ချိန်အ ਨੇ ဆုံးမြေမြုပ်မိုင်းပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဘယ်အဖွဲ့အစည်းတွေကထောင်ထားမှမသိတဲ့မြေမြုပ်မိုင်းတွေကြောင့်အပြင်းမဲ့ပြည်သူတွေထိခိုက်နစ်နာတိုက်ဆုံမှုတွေရှိနေလို့လူထုတွေနေတဲ့ရွာတွေနာရွာတွေထဲအပြင်လောက်ကိုင်းစားတော့ကြတဲ့တောင်ရွာတွေနဲ့လူတို့အုံပြုလေးရှိတဲ့လမ်းဘေးဝန်းကျင်မှာမြေမြုပ်မိုင်းတွေမထောင်ထားကြဘို့တောင်းဆိုနေကြပါတယ်ဒီနေ့ရဲ့သတင်းစီစဉ်ကိုဒီမှာပဲရပ်နားမှာဖြစ်ပါတယ်တိုင်းသားဒေသတွေထဲကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုသတင်းနဲ့မီဒီယာကွင်းရဲ့ဝမ်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနရဲ့ Podcast ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ။